မင်္ဂလာပါခင်ဗျာ BBC မြန်မာပိုင်းနောက်ဆုံးအသတင်းတွေနဲ့စိတ်ဝင်စားဖွယ်အစီအစဉ်တွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်ထားပါခင်ဗျာမြန်မာနိုင်ငံမှာမိုးကြီးမြေပြိုမှုတွေကြောင့်သေဆုံးသူ50ကျော်သွားပြီဖြစ်တယ်လို့အိန္ဒိယနိုင်ငံတောင်ပိုင်းမှာလည်းမိုးကြီးမှုကြောင့်သေဆုံးသူ150နီးပါးရှိတော့ပါပြီဟောင်ကောင်မှာတော့သတင်းဘက်ဆက်ဘက်ဇက်တိုက်စစ်နှပြပွဲတွေပိုပေါက်ခဲ့ပြီးတဲ့နောက်စနေပြသမားတွေကိုအာနာပိုင်တွေကလိုက်လံနှိမ့်နှင်းနေပါတယ်။တစ်ချိန်တည်းမှာပဲပြည်တွင်းအရေးကိုဝင်မဆွတ်ဖက်နယ်လို့ရေဒင်းကိုတရုတ်ကသတိပေးလိုက်ပါတယ်။မွေကင်းစကလင်းငယ်ထောင်ကျော်ရဲ့အသက်ကိုကယ်တင်နိုင်မဲ့ကင်ညာကမိခင်နို့လူပန်အကြောင်းကိုလည်းတင်ဆက်ပေးဖို့ရှိပါတယ်ခင်ဗျာ။မြန်မာနိုင်ငံအတွင်းကမွန်ပြည်နယ်၊ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းအပါအဝင်တနင်္ဂနွေလုံးအတိုင်းတာနဲ့ရေကြီးနှိမ့်မြုပ်မှုတွေကြောင့်သေဆုံးသူ50ကျော်ရှိခဲ့တယ်လို့ရေပိသိမ့်ပြည်သူသိန်းနဲ့ကြီးရှိနေတယ်လို့လည်းအစိုးရရဲ့တရားဝင်စင်းစရာတွေအရသိရပါတယ်။လက်ရှိရေကြီးနေစေတိုင်းနဲ့ပြည်နယ်တွေထဲမှာမွန်နဲ့ကီပြည်နယ်ဟာအဆိုးဆုံးဖြစ်နေတယ်လို့လည်းဆိုပါတယ်။မွန်ပြည်နယ်အတွင်းကပေါင်မြို့နယ်သဲဖြူကုန်းကျေးရွာမှာပြီးခဲ့တဲ့တောက်ကြနေ့ကဖြစ်ပွားခဲ့တဲ့မက်လက်တောင်မြေပြိုမှုကြောင့်သေဆုံးသူအရေအတွက်ဟာဒီကနေ့ဩဂုတ်လ12ရက်ညနေပိုင်းအထိအတည်ပြုထားချက်ရတော့59အထိရှိလာပြီဖြစ်ပါတယ်။ဒါနဲ့တစ်ဆက်တည်းပဲမြန်မာနဲ့အိန္ဒိချင်းအိန္ဒိယမှာလည်းမုတ်တုံရာသီဥတုတန်ဆူဆူဝဝခံနေရပြီးတော့လူရာကျော်သေဆုံးခဲ့ပါတယ်။အဆိုးဆုံးကတော့ခရလာပြည်နယ်မှာဖြစ်ပြီးတော့မြေပြိုမှုတွေကြောင့်လူပေါင်းတသိန်းကျော်လောက်ဟာယာယီကယ်ဆယ်စခန်းတွေမှာပြောင်းရွှေ့နေနေရပါတယ်။ဒီကြောင့်ပြည်စုံကိုတော့ကိုဝေဖြိုးကပြောပြပေးမှာပါ။မုတ်တုံရာသီဟာအိန္ဒိယကိုပြင်းပြင်းထန်ထန်ဝင်ရောက်ခဲ့ပြန်ပါလေဒီနှစ်မှာလည်းအရင်ရင်အခောက်တွေကလိုပဲလူတွေသေကြေပျက်စီးရတဲ့အထိမိုးကြီးခဲ့ပါလေအိန္ဒိယတောင်ပိုင်းနဲ့နောက်ဖက်သလွားနေရာတော်တော်များများရေအောက်နစ်ကုန်ပါလေကေရလာပြည်နယ်ထဲမှာဆိုလူပေါင်း36,000ကျော်ကိုကယ်ထုတ်ခဲ့ရပါလေလူတချို့သေဆုံးခဲ့ရပါလေမိုးကြီးရေရှမ်းတဲ့အတွက်မြေပြိုလာတွေလည်းနောက်ဆက်တွဲဖြစ်လာပြီးတချို့နေရာတွေကိုသူတို့အရောက်မသွားနိုင်ဘူးလို့အိန္ဒိယအာဏာပိုင်တွေဝန်ခံပါလေကံကောင်းလို့အကယ်ခံရတဲ့သူတွေစီကသူတို့ဘလောက်ဆူဆူရွရွကြုံခဲ့ရသလဲဆိုတာတွေပြန်ကြားနေရပါတယ်။ Sir kam se kam 5-6 din ho gaya. အားအချောင်းလောက်ကိုရေပတ်ချလဲဝိုင်းပြီးပိတ်မိခဲ့ကြတာ။လူတွေရောတရိတ်ဆန်တွေရောပဲဒုက္ခရောက်လိုက်တာလဲပြောမနေပါတော့နဲ့။အမျိုးမျိုးပဲရေတွေကလေးဖက်လေးတန်ကနေဝင်လာတာ။အိမ်အားလုံးမြုပ်ကုန်ရော။ကယ်လာပြည်နယ်ကဝရနတ်ဆိုတဲ့နေရာမှာတင်သိဆုံးသူအနည်းဆုံးအယောက်50ရှိနိုင်တယ်လို့အိန္ဒိယအာဏာပိုင်တွေယူဆထားပါတယ်။မနေ့ကဆိုရင်ကယ်ရလာပြည်နယ်ရေကြီးမှုဟာအနှစ်တရာအတွင်းမှာအဆိုးဆုံးဖြစ်ပြီးလူ200ကျော်သေဆုံးလူ5,000ကျော်ထိခိုက်ခံစားခဲ့ရပါတယ်။ဒီနှစ်မှာလည်းမိုးကြီးရေရှမ်းတာတွေဖြစ်လာပြန်တာမို့အရေးပေါ်ကယ်ဆယ်ရေးစခန်းတွေဖွင့်ထားပါတယ်။ရှေ့လာမယ့်ရက်တွေမှာလည်းဆက်ပြီးရွာနေလိမ့်အောင်မယ်လို့ခန့်မှန်းရပါတယ်။ဒီတော့ရေပိသိမ့်နေရာတွေမြန်မြန်ဆန်ဆန်ပြန်လည်ထူဖို့ဆိုတာအတော်လေးမလွယ်လှတဲ့အခြေအနေမျိုးမှာရှိနေပါတယ်။ကျွန်တော်ဝေဖြိုးပါအခုတော့ထိတ်တဲရသတင်းတချို့ကိုဆက်ပြီးရှင်းစားကြရပါခင်ဗျာတရုတ်နိုင်ငံရှေ့ချမ်းမှာအာကောင်နဲ့တိုင်ဖွန်းမွန်တိုင်းလေကီမာဝင်ရောက်တိုက်ခတ်မှုကြောင့်သေဆုံးသူဦးရေအနည်းဆုံး44ဦးထိရှိသွားပြီလို့တရုတ်အာဏာပိုင်တွေကပြောပါတယ်ရှန်ဟိုင်းမြို့နီးမှာမိုးသက်မုန်တိုင်းတွေကြားရောက်ခဲ့ပြီးရေလွှမ်းမိုးတာတွေမြေပြိုမှုတွေလည်းရှိခဲ့တာပါဒီတိုင်ဖုန်းမုန်တဲ့ကြောင့်လူတသန်းကျော်အိုးမဲ့အိမ်မဲ့ဖြစ်သွားခဲ့ပြီးနေအဆောက်ထောင်ကျော်လည်းပျက်စီးသွားခဲ့ပါတယ်။တောင်ကိုရီးယားနိုင်ငံကိုတင်ပို့နေတဲ့ပို့ကုန်တွေအပေါ်ဂျပန်နိုင်ငံကပိတ်ဆို့မှုတွေချမှတ်ခဲ့ပြီးတဲ့နောက်ပိုင်းတောင်ကိုရီးယားနိုင်ငံကလည်းသူတို့ရဲ့ဦးစားပေးကုန်သွယ်ရေးမိဖက်နိုင်ငံများစီးငါးကနေဂျပန်နိုင်ငံကိုထုတ်ပယ်လိုက်ပါတယ်။တိုကျိုမြို့ကတန်ယုံအပြင်ဘက်မှာလည်းဆန္ဒပြနေကြပါတယ်။ဒုတိယကမ္ဘာစစ်အတွင်းတောင်ကိုရီးယားနိုင်ငံသားတွေကိုဂျပန်ဘက်ကကျွေးတက်ဆွဲခိုင်းစေခဲ့မှုနဲ့ပတ်သက်လို့နင်နာချေပေးဖို့အတွက်တောင်းဆိုမှုတွေကနေနိုင်ငံခြားတင်းမာမှုတွေစခဲ့ရလဲဖြစ်ပါတယ်။အိန္ဒိယအုပ်ချုပ်တဲ့ကက်ရှမီးယားဘက်ချက်မှာအဝင်ထွက်တွေအားလုံးပိတ်ထားပေမဲ့ Eid al-Adha Muslim Eid ပွဲတွေကိုကျင်းပနေပါတယ်။ Sri Lanka မြို့ကအကြီးဆုံးပလီတွေကိုဆက်ပိတ်ထားဖွယ်ရှိတယ်လို့လည်းသတင်းတွေမှာဖော်ပြနေကြပါတယ်။အိန္ဒိယရဲတထောင်ကျော်ကလည်းအဲ့ဒီမှာလက်မတွေပေါ်မှာကင်းလက်နေကြပါတယ်။ကက်ရှမီးယားပြည်နယ်ကိုကိုပိုင်အုပ်ချုပ်ခွင့်ရဒေသအဖြစ်ပေးထားတဲ့သတ်မှတ်ချက်ကိုပြီးခဲ့တဲ့သတင်းပတ်ကပယ်ဖျက်ခဲ့တာကြောင့်အဲ့ဒီမှာဆန္ဒပြပွဲတွေလည်းပေါ်ပေါက်နေပါတယ်။အစင်းမြင့်နည်းပညာတွေထုတ်လို့ရမှာအဓိကကျတဲ့ Red Earth
မြေရှားတပ်ထုတွေကိုတိုးထုတ်သွားမယ်လို့ဩစတြေးလျနိုင်ငံကပြောပါတယ်။ဒါဟာကုန်သွယ်စစ်ပွဲကြောင့်တရုတ်ထုတ်ကုန်တွေကိုသိမ့်မယုံရဲလို့ဖြစ်ပါတယ်။အမေရိကန်ရဲ့ကုန်သွယ်စစ်ပွဲထပ်ဖြစ်နေမယ်ဆိုရင်နည်းပညာအတွက်လိုအပ်တဲ့တပ်ထုပစ္စည်းတင်ပို့မှုတွေကိုပိတ်ဆို့နိုင်ွယ်ရှိတယ်လို့တရုတ်နိုင်ငံကသတိပေးထားပါတယ်ခင်ဗျာ။နော်ဝေးနိုင်ငံဩစတြေးလျမြို့အနီးကဗလီတစ်ခုမှအဖေတူအမေကွဲညီမဖြစ်သူကိုတနက်နေ့ပြစ်ခတ်ခဲ့သူနော်ဝေးနိုင်ငံသားဟာလူသက်မှုလူသက်ရန်ကြံစီမှုတွေနဲ့ပတ်သက်လို့ညှင်းဆို့လိုက်ပါတယ်ဒီတိုက်ခတ်မှုတွေဟာအကြမ်းဖက်မှုဖြစ်နိုင်မဖြစ်နိုင်ရဲတပ်ဖွဲ့ကစုံစမ်းစစ်ဆေးနေပါတယ်အသက်21နှစ်အရွယ်ဒီအမျိုးသားဟာလက်ရစွန်ဝါဒီသမားတို့ဖြစ်ပြီးရွှေပြောင်းနေထိုင်သူတွေကိုစန့်ကျင်တဲ့သဘောထားရှိသူဖြစ်တယ်လို့ရဲတပ်ဖွဲ့ကစောပိုင်းတုန်းကပြောထားပါတယ်ခင်ဗျာဟောင်ကောင်နိုင်ငံကလေဆိပ်မှာစစ်နှပြသမားတွေကထိုင်သပိတ်ဆင်နွှဲနေတာကြောင့်ပြပထွက်ခါလင်းခီးစင်တွေအားလုံးဖျက်သိမ်းခဲ့ရပါတယ်။ဟောင်ကောင်မှာဆန္ဒပြပွဲတွေဇက်တိုက်ဆိုသလိုပေါ်ပေါက်နေတာသတင်းပတ်ဆယ်ဘက်တောင်ရှိသွားပါပြီ။မိနစ်တနည်းငွေနေတော့ကတော့ရဲတပ်ဖွဲ့ကအသုံးမပြုတော့တဲ့မိထားဘူတာတွေကိုဝင်စီးခဲ့ပြီးဒီမိုကရေစီရေးလှလာတဲ့ဆန္ဒပြသမားတွေကိုမျက်ရည်ပုံတုံးပြီးတော့ဖြိုခွဲခဲ့ပါတယ်။ဒီတိုက်ခိုက်မှုတွေနဲ့ပတ်သက်လို့စုံစမ်းစစ်ဆေးဖို့အတွက်ဘရီဒင်ကတောင်းဆိုနေပေမဲ့ဒုနိုင်ငံကတော့ပြည်တွင်းအရေးကိုဝင်ရောက်မဆွတ်ဖက်နဲ့လို့သတိပေးလိုက်ပါတယ်။ဒီကြောင့်ပြည်စုံကိုတော့ကိုအောင်သွင်းကပြောပြမှာပါဒါကတော့ဒရင်ဘက်ကနိုင်ဟောင်ကောင်မှာဖြစ်နေတဲ့ပုံစံမှာဆန္ဒပြသမားတွေကတားဆီးလှုပ်ထားတာတွေကိုဆန္ဒပြပွဲမှာဖန်တီးတုံးပြုဖို့ကြိုးစားနေကြပါတယ်သူတို့လှုပ်ချင်တာကိုဆန္ဒပြသမားတွေချင်းချင်းပူးပေါင်းဆောင်ရွက်ကြပြီးအဲ့ဒီနေရာကိုရဲတွေရောက်မလာခင်မှာအ мян ပြီးအောင်လဲလှုပ်ရပါတယ်ဒီလိုမျိုးထက်တဲ့ရင်ဆိုင်မှုမျိုးတွေကဟောင်ကောင်ကလမ်းတွေပေါ်မှာမြင်နေကြလို့ဖြစ်နေပါပြီ။ပုံမှန်အားဖြင့်ဆန္ဒပြသမားတွေကဒီလိုထိတိုက်တွေ့တာမျိုးတွေကိုရှောင်လို့ရှိပါတယ်။ဒါပေမဲ့ညဘက်ရောက်လာရင်တော့မျိုးတော်တဝိုက်မှာဖြစ်နေတဲ့ဆန္ဒပြပွဲတွေရဲ့အခြေအနေတွေကပိုဆိုးလာပါတယ်။ရဲတွေဘက်ကစိတ်မရှိတော့တဲ့ပုံစံတွေပြလာပြီးရိုက်နှက်တာတွေလည်းစလုပ်လာပါတယ်။ဒါကတော့တိုက်ကူးမြောက်ဘူတာကဆက်လီကားတွေမှာဆန္ဒပြသမားတွေကိုရဲတွေကရိုက်နှက်တာတွေလုပ်နေတဲ့ပုံတွေဖြစ်ပါတယ်။ရုရှားနိုင်ငံသားဝင်ကြီးဒိုမီနစ်ရက်ကရဲတွေရဲ့အထီးကျုံးနေနေနီးစနစ်နဲ့ပတ်သက်လို့လွတ်လပ်တဲ့စုံစမ်းစစ်ဆေးမှုတစ်ခုလုပ်ဖို့တောင်းဆိုခဲ့ပါတယ်။ဆန္ဒပြသမားတွေတောင်းဆိုနေတဲ့၅ချက်ထဲမှာလည်းဒီတစ်ချက်လဲပါပါတယ်။ဒါပေမဲ့ရုရှားနိုင်ငံသားဝင်ကြီးရဲ့ဒီတောင်းဆိုချက်ဟာခြားနိုင်ငံရဲ့ပြည်တွင်းရေးကိုဝင်ရောက်ဆွတ်ဖက်တာလို့တရုတ်နိုင်ငံဘက်ကတုံ့ပြန်ခဲ့ပါတယ်။နိုင်ငံသားရဲ့အကူအညီကိုမျှော်လင့်နေကြတဲ့သူတချို့လည်းဟောင်ကောင်မှာရှိနေပါတယ်လက်တွေ့မှာတော့ဆန္ဒပြသမားတွေဟာဒီလိုမတည်ငြိမ်မှုတွေဆက်ဖြစ်လာရင်တီးမခံနိုင်တော့ဘူးဆိုတော့တင်းမာပြီးစိတ်မရှိနိုင်တော့တဲ့တရုတ်ဆိုးရရဲ့သဘောထားတွေနဲ့ပဲဆက်ပြီးရင်ဆိုင်ရဖို့ရှိပါတယ်ကျွန်တော်အောင်သွင်းပါအခုတော့ကင်ညာနိုင်ငံကနုလှူပန်းအကြောင်းကိုကြီးကြရအောင်ပါကင်ညာနိုင်ငံနိုင်ရိုဘီမြို့တော်ကအကြီးဆုံးဆေးရုံဖြစ်တဲ့ပွန်ဝါနီမန်တနတီဆေးရုံမှာနေ့စဉ်ကလေး100လောက်ငွေဖွားလေးရှိပါတယ်။ဒါပေမဲ့ပြီးခဲ့တဲ့နှစ်ကငွေကင်းစာကလေး12ယောက်အလောင်းကိုအိတ်တွေနဲ့ထဲသွင်းခဲ့တဲ့မြင်ကွင်းကြောင့်စိုးရင်ထိတ်လန့်ခဲ့ရပါတယ်။အခုတော့မိခင်တို့လိုအပ်နေတဲ့ကလေးငယ်လေးတွေကိုနှုတ်ရည်တိုက်ကျွေးဖို့အတွက်နှုတ်ရည်ပိုရှင်နေတဲ့မိခင်တွေကဆေးရုံကနှုတ်ပံမှာလာလူထားကြပါတယ်။ဒီကြောင့်ပြည်စုံကိုတော့မက်ရီအောင်ကပြောပြပေးပါပါ။နိုင်ရိုဘီမြို့အစ္စလီရက်ွက်ကပွန်မွာနီဆေးရုံဟာကညာမှာတက်တန်းအရင်ဆုံးတားဖွားဆေးရုံတစ်ခုဖြစ်ပြီးတနေ့ကိုကလေး60ကျော်မွေးပေးနေတဲ့ဆေးရုံပါကညာမှာနှစ်စဉ်မိခင်6000လောက်မိတွင်းမှာတည်ဆုံးလေးရှိပါတယ်ကြံရစ်သူမွေးကင်းစကလေးတွေအသက်ရှင်နိုင်ရေးမှာအရေးပါလာတဲ့မိခင်နှုတ်ရည်တွေတူလောင်ထားတဲ့နှုတ်ပံတွေမှာနှုတ်တွေပိုပိုလိုလာနေပါတယ်ဂျွန်ဟာဇနီးတယ်မကြသေးခင်ကဆုံးသွားလို့အမွာရင်သွေးနှစ်ယောက်နဲ့ကြံခဲ့တဲ့သူပါဒီကနေ့တော့ကလေးတွေပထမဆုံးအချိန်ကျန်းမာရေးဆေးစစ်ဖို့ဆေးရုံကိုပြန်လာကြတာပါနီကွန်ဖူလာဟာကောကေမိသားစုထဲမှာအမွာမမွေးဘူးလို့ကျွန်တော်ဇနီးကအမွာလေးရမှာကိုအရင်ပြောနေတာပါရင်သွေးမွာလေးတွေအတွက်ကျွန်တော်တို့အစီအစဉ်တွေအကြီးအကျယ်ဆွဲခဲ့ကြတယ်အခုတော့သူမရှိတော့ဘူးဆိုတော့ဒီအစီအစဉ်တွေအကောင့်ထည့်ဖို့အောင်ကျွန်တော်ပဲလုပ်ရတော့မှာပါဂျွန်ရဲ့ဇနီးဟာမိဖွားစဉ်အတွင်းတည်ဆုံသွားတာပါသူဆုံးသွားပြီးတဲ့နောက်ရင်သွေးအမွာလေးတွေကိုဆေးရုံမှာရှိတဲ့တခြားမိခင်တွေလှူထားတဲ့နှုတ်ရည်တွေတိုက်ကျွေးခဲ့ရပါတယ်ဆေးရုံမှာတခြားမိခင်တွေလှူထားတဲ့နှုတ်ချူတွေရှိတယ်လို့ကျွန်တော်ဇနီးဆုံးသွားပြီးမှလာပြောကြတယ်အဲ့ဒီနှုတ်ရည်တွေလှူချင်သလားလို့မေးကြတယ်
ဒီနိုရီတွေကနေတံပြန်ဆိုးကျိုးတွေရှိလာနိုင်သလားလို့မေးကြည့်တော့ဒီနိုရီဟာကလေးတွေအတွက်စိတ်ချရတယ်ဆိုတာကိုအာမခံကြပါတယ်မိခင်တို့ဆိုပြီးတဲ့နောက်ကလေးတွေရဲ့ကိုယ်လေးချိန်တိုးလာတာသတိပြုမိတယ်ဆိုတော့ကောင်းတာပေါ့ We have within the unit ဒီဆေးရုံထဲမှာပဲနှုတ်ပိုရှန်နေတဲ့မိခင်တွေကဘယ်သူတွေလဲဆိုတာသူနာပြုတွေနဲ့အာဟာရကျွမ်းကျင်သူတွေကဖော်ထုတ်ပေးပါတယ်နှုတ်လူမဲ့မိခင်စီကနှုတ်ကိုကလေးကိုမတိုက်ခင်အဲ့ဒီမိခင်နဲ့သူ့နှုတ်ရည်မှာ HIV အသည်းရောင်အသွားယောဂါ syphilis ကာလာသားယောဂါတို့လိုနှုတ်ရည်ကနေကူးစက်နိုင်တဲ့ယောဂါပိုးတွေရှိမရှိစစ်ဆေးပါတယ်နှစ်နာရီလောက်စစ်ဆေးပြီးသွားရင်တော့ကလေးတွေအတွက်နှုတ်ရည်ကအဆင်သင့်ဖြစ်ပါပြီစီဂျိုယောဂါသည်တယောက်ဖြစ်တဲ့ Gloria ဟာကလေးနှုတ်မတိုင်နိုင်ပါဘူးသူ့ကလေးကိုလေးလစောမွေးခဲ့တာဖြစ်ပြီးတခြားမိခင်တွေလှူတဲ့နှုတ်ရည်နဲ့အသက်ရှင်နေရတာပါMaraya Kwanza mutotwa kwalo Chama kle ko dino sa san tai chi do sin pye ba de ngo rong yat twa ba de dino ko taw pi da ne ait twa da be khu so yin kle ga ator le ko thwa la ba bi ayan sin pye ba de dino re ga tit kaung ma de akhu so yin kanya ma no yi su saung ne no ban dwi that lo phu si sin ni ba bi lim bai ni ha nyan tait pi de tatwa re so ra bbc pritat de ti pi da phit ma ba no ဒါပေမဲ့ငခုတကောင်ကိုဥကောင်းနဲ့ပြစ်ပေါက်စော်ကစားနိုင်တယ်ဆိုတာကိုတော့သိပြီးကြပါပြီလားမမြင်ဘူးသေးရင်လည်းဟောရီဗီဒီယိုကိုသေချာလေးကြည့်ပါဘောလုံးသမားတွေဘောလုံးကိုခေါင်းတိုက်စော့သလိုဒီလင်းပိုင်ကလည်းငခုတကောင်ကိုသူ့ဥကောင်းနဲ့ပြစ်ပေါက်စော်ကစားနေတာပါဂိမ်းတစ်ခုကြည့်နေရတဲ့အတိုင်းပဲပေါ့ဗျာဒီမမျိုးတောင်ပန်းကစွန်တာဘော့စိတ်ကန်းကိုတငယ်ချင်းနှစ်ယောက်ရွက်လေသွားစီစဉ်မှာအခုလိုတွေ့ကြရလဲဖြစ်ပါတယ်ခင်ဗျာBBC ရဲ့အခုလိုရုပ်သံသတင်းတွေတာမကမြန်မာနဲ့ကမ္ဘာတစ်ဝှမ်းကစိတ်ဝင်စားဖွယ်အစီအစဉ်တွေနှီးပညာနဲ့အားကစားသတင်းတွေကိုလည်း YouTube မှာလည်းအပြည့်အစုံဖော်ပြပေးထားမှုကျွန်တော်ရဲ့ YouTube စာမျက်နှာကို Subscribe လုပ်ထားကြဖို့မမေ့ကြပါနဲ့နော် BBC ရဲ့ရုပ်သံအစီအစဉ်တွေကိုနေ့စဉ်ကြည့်ရှုအားပေးရတဲ့အတွက်လည်းကျေးဇူးထူးတင်ပါတယ် BBC ပရိသတ်တွေနဲ့တကွမြန်မာပြည်သူပြည်သားအားလုံးကိုစိတ်နှပြကျန်းမာရှင်လန်းကြပါစေခင်ဗျာ